အားလုံးမင်္ဂလာပါ IT knowledge share တင်ဆက်လေးကျေးဇူးပါတယ်ဒီနေ့မှာတော့ကျွန်တော် Facebook မှာဗီဒီယိုလေးတွေ auto play နေတာကိုပိတ်တဲ့နည်းပြောပြသွားမှာဖြစ်ပါတယ်ဆိုတော့ how to stop Facebook video auto play ဆိုတော့အားလုံးမလက်ကြည့်ကြအောင် okay ပထမဆုံးအနေနဲ့ပေါ့နော်ကျွန်တော်တို့ဒီမှာ Facebook ကျွန်တော် new feed ပေါ့နော် new feed မှာကျွန်တော်ဆွဲလိုက်တဲ့အခါမှာဆွဲလိုက်တဲ့ video တိုင်းမှာကျွန်တော်ဒီမှာ video လေးတွေက auto play နေပါတယ် okay နော်ဒီ video auto play နေတယ်ဆိုတော့ကျွန်တော်တို့မလိုအပ်တဲ့ data တွေလည်းကုန်နေပေါ့နော်ဆိုတော့ဒီနေ့မှာတော့ video လေးတွေကို auto play နေတာပိတ်ရှင်နဲ့မိတ်ဆွေတွေအတွက်ကျွန်တော်ဒီပြောသွားမှာဖြစ်ပါတယ်ဆိုတော့အားလုံးပဲပထမဆုံးအနေနဲ့ကတော့ကျွန်တော်ဒီမှာထုံးစံတိုင်းပဲအကြောင်းသုံးအကြောင်းပေါ့နော်ဒီမှာအကြောင်းသုံးအကြောင်းလေးကိုတစ်ချက်သွားပါ okay နော်အကြောင်းသုံးအကြောင်းလေးစီသွားမယ်သွားပြင်ကျွန်တော်ဒီအောက်ကိုဆွဲချမယ်ပြင်တော့ဒီမှာ setting and privacy သွားမယ် setting and privacy ထဲမှာ setting ဆိုတာတစ်ချက်သွားမယ်ပေါ့နော် okay ကဲဆိုတော့ဒီမှာ setting and privacy setting ထဲတစ်ချက်သွားပြီဆိုတာနဲ့ကျွန်တော်ဒီမှာไปตั้วมาเลยสรุปจรดีออกกรีนเนเน่เลยแชร์ละแชร์มั้ยปะเนาะแชร์ปิ้งจรดีมามีเดียสรุปไอ้ปายတွေ့ပါလိမ့်မယ်ပေါ့เนาะโอเคဒီมามีเดียสรุปไอ้ปายတွေ့มั้ยมีเดียสรุปไอ้ปายแชร์ละวนไล่ပါวนไล่ပြီးตั้วပြီးဆိုတာเนี่ยဒီมาออโต้เพลย์สรุปไอ้ปายရှိပါတယ်โอเคเนาะဒီมาออโต้เพลย์สรุปไอ้ปายလေးရှိတယ်ဒီออโต้เพลย์สรุปไอ้ปายเนี่ยมามา never auto play video ပေါ့เนาะဒီมา never auto play video ဆိုတာရှိပါတယ်ဒီဘက်ကဒါလေးကိုအမှန်ချစ်ချစ်ပေးရမှာဖြစ်ပါတယ်โอเคเนาะโอเคဒါလေးတစ်ချက်လောက်အမှန်ချစ်ချစ်လိုက်ပါnever auto play video ဆိုပြီးမှန်ချစ်ချစ်ပြီးသွားပြီအဲ့ဆိုရင်တော့ရပြီပဲဖြစ်ပါတယ်ဟုတ်ကဲ့နော်ပထမဆုံးကတော့ဒါ on mobile data and wifi ဆိုတော့ဒါ mobile data နဲ့ wifi ဖြစ်နေမယ်ဆိုရင်ဒါ video လေးတွေကို auto play ပါဆိုတာကိုကျွန်တော်တို့ကဖြုတ်လိုက်ပြီးတော့ never auto play video လေးကိုတစ်ချက်လောက်အမှန်ချစ်ချစ်ပြီးသွားတာနဲ့ဒါ auto play ခြင်းပြီးသွားပြီပဲဖြစ်ပါတယ်ရရက်လိုက်တာပဲဖြစ်ပါတယ်ဟုတ်ကဲ့နော်တစ်ချက်လောက်ကြည့်ကြည့်မယ်တစ်ချက်လောက်ကြည့်ကြည့်မယ်ဆိုရင်ကျွန်တော်ဒီမှာโอเคๆဒီမှာဆိုကျွန်တော်ဒါဗီဒီယိုဖြစ်ပါတယ်ဒါပဲအော်တိုမပလေးတော့ပေါ့เนาะโอเคဆိုတော့ဒီနေ့ဗီဒီယိုလေးကတော့လောက်ပါပဲโอเคအားလုံးပဲကျေးဇူးရှင်တင်ပါတယ်ဗျာ